بازم داره به تیم کنم کنم سرکت نکنم بودو گرمانه روی کام نکنسه اونم پیکی و کنیم نتان گوگوی نالا بای روی نکنم تنیر روی بی نیا کنیم منه بی دای منه بی نیو همیه دانسان میو بی نسر دیل چیزه رو ننجام شوی جینی میزان میاوی پرگوی شوی جینم که مایو رو میگی به سینی جن پر اما تنیم کنی یا مدی بیگا تما اپنزا بیانه بودو کنی شنیم نفه دومی با میا اپنو تا بی گو که موتی ما ایدی تا موتی نی آنکو دو چی تا موتی کن خو وان چی تلو یاوی یه میتازو زیجو رو میتازو رو مدی بودن دیانو چکنی دیانو گرد دیانو موی بیو دیانو بیو دیانو میانو دیانو دامو چانی شیجا خوندو تورو باق باق رسو باق سیجی جن با تورو باق تمام دانا دیان الو امیدان دانا میگی با تورو موی جی بای پوجا تانتو ویدکا دو مو دو گن تو دان داو دو دان میکن گایا دو گن کو دو دان میکن تمام را با نیدو چان با چان Nam khao wa lai la do Ba wu ya ka Wu tu ka diya shin gu ro ya ji diya za la Tu diya za la gu ni ma na liya te do Gu ni ma za la du hi tan zang su yi Ho jia an do Si de kang ni yung lai ka diya do Ba de do Si de kang ni yung lai ka diya do Si de kang ni yung lai ka ที่เดียวเราเรียนที่รู้มาจากที่รู้ของนี้ดูแต่เราไปช่วยชีวิตสุดติดไปเลยแต่เราไปช่วยยาเรียนที่เราเรียนรู้ยาชีวิตเราเรียนที่แบบพอดีย่าชีวิตเราเรียนที่เด็กที่ตั้งโดดพิจารณาเรียนทางการเมืองก็ไปย้อนวิทยาศาสตร์เนี่ยแต่เราเรียนเราก็พอดีมีมานานที่มีมาเรียนไปเชื่อเสียงเสียงเราเรียนชีวิตเราเรียนที่มาเรียนเรียนทางการเรียนเราเรียนต้องการเรียน คงโนจีสโนดิชิอุซาอายุปิวปิโรและออกชิโกยาออกมุซุติมันตะเลสะนังตังกะนะคันตะปริวาลีตังตันตะนังติตะโลมะตะสะนะตันตังปะนันตะกังวิญญาสะกุตะนังกุสีโบดะปองนีตุมันตะนังตังนะคันตะปริวาลีตัง อริยสัมปันนิทานตาวกะอดีตโลนักขัตตายังเจตนาโลอนัปปาริธะโลตันตะนันติตะโลภาตะสนะตันตังปะนันตะกังธรรมขันธะอะวังหะอิสะตังลีกังอิญญะฉังจีโลเตยะยังโลภิมีอัญญะตะสวะตัตวะอิสะระจันติลังติมีโกอปิไตเจตะเตยิงตะโตมะนังมาปิธะโล เบญญาสกุตตะนังเบญญาติสสะเนเนสวาโกก้องสวนเปียวชูญะเบญญาสกุโกเดปิฏโฏมุตตะปาเมธะโลติมันตะเนเปสิไตตองอวงตวยมะอะละจิงเจนังตองตวยไลสะระสะระตะยิโมตัญญะโพธิฉาโกเลยะยะถันจวนตวนเล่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 โรมุตตะปาเมธะโลโพธะปุงเนดุมันตะนังเทศานิบะเตยันติเมปะยาศี ยังอยู่ปานท้องลาภิวงโกเทศานิบัติยันติมีพญาศีลผู้ยังอยู่ปานท้องลาภิวงเกตตอพญาศีลโรมยาจีโกอหังตรตุมยะลุเนนะตุจีละยันโยเตยอมเมพญาลิโดติมยังตรตุมยะลุเนนะตุจีละยันโยเตยอมเมพญาลิโดติวนิวนามาปูเสปูซามา นะเมนะมะมะเมงลาสรณะละกุสะละจีสวะปะยอปุโสเมนโลละอุโมยิชิโคกะโรจะอะปาคงอิอะเสยะอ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 ะ
မေမအောင်လေးဒီအောင်လေးဒီအောင်ကြီးအမျိုးတရားဟောမယ်ဘုရားတိတော်ဟာနောအမတန်အောင်လေးဒီအောင်လေးဒီအောင်တရားဟောတရားနာရမယ်ဘုရားတိတော်လို့အာဇေယမင်္ဂလံတွင်ပါဉာဏ်တန်ရမအပေါင်းအောင်ရောအောင်ရောအောင်မင်္ဂလာသည်အတုဘဝတုညီကြီးလက်ခံမလွဲ့လက်တော့ဆက်ဆက်မပေးအမှန်တည်းဖြစ်ပါစေသတည်းပြန်ရတဲ့တန်ခါရန်ရန်တော်မှာရေခုံလုံးကြည့်တော်လို့အာရုံပြုနေတော့ချီးမွမ်းရှိဖို့လိုပြီးမိမိတို့လူ့ဘာတောင်းတဲ့အန္တိတပဒနာတွေဖြစ်ပြီးဘုရားတော်ကိုခေါ်ကြတာများဆိုတော့ရှိတဲ့အားလိုက်ရှိတဲ့အားနဲ့ညှိုးလိုက်ပါဘာလို့လဲရှိတဲ့အားနဲ့ညှိုးလိုက်ပါဘုရားအန္တနာဝဆင်းရဲစကားရှိဒါနာဝဆင်းရဲမထွက်ချင်မထွက်ချင်
这两个人都不懂了。新民是一个事，新民路是一个，都要对面路路路来查的过。像我今年现在今年嘛，路路查的新民就有，啊搞一样的题，欧罗欧下嘛。欧拉呢，人家阿里个年龄年龄啊，阿里家的新娘以后的等，你们比的比我们那个，都新文明的嘛，新的查的全民公益的那个。这个人是因为你说的那么多多的那里一个人的感情而你一个人的不是你的心里的野球的批情的批情的是你的年龄年龄的一个人的心心心心多来讲那么看是那么心多的变得那么多农业发现农业这个农业的表演咱那都变给南东话工作咯，工作咯是用一点变给牛奶奶，格那点牛奶奶变给牛奶奶，南东干的，新东那都新多了，不变的咯，没呀咯，没呀咯，新的的呢，新阿东东那都没，地牛那么牛的，都养的那些种种，我的兄弟都他的，新东那都阿东的带，阿哥都变的了带咯。从咱国家的很多新疆那个的民地，阿爸妈他不能到红山，当时讲没有人看到，就看欧洲的产麦子呢，并给咱老外工资了，并给农民嘛，阿咱老干爷们都工资了是用一的，哦，新疆一的国家么的，不是那个用力的吧？用力的，那的，用力的，那的，都嘛阿们几个的对。记得记得我欧下的，给第六名吧。好呀。好呀。你弄啊你弄啊，你弄来读你啦。好呀。我不留看那个阿弥陀佛那个圣人啦。圣人。留阿弥陀佛那个圣阿弥陀佛。阿弥陀佛，就看那些现在怎么唱的多难听。阿弥陀佛，看到你眼中啊。我们的过五十、六十、老中啊，六十人交给的话，过年的过表演的，过毛后面那个，过每天干啥的不？可能是叫多少钱不算，多少钱的也要多，过表是吧？那长毛不？是吧？哎，这个过了长，那到后面差不多，那六个差不多，半年的，哦，六年的，那钱不？都是那唱的路里哦，马路没呀，念的哦，超级感人。对不干心，我那点心，哎呀，苦的，哎呀，烦的。路啊，那么哩，路啊，那你都是那唱路马路念了谁个？你路呢？没路呢？我没路嘛，谁念都来听。啊？没路嘛，谁个？俺帮俺帮。路嘞？阿库家的阿在以为济南咯，路呢阿帮我，我叫弟妹，弟妹那都在参加唱路呢，不那个还有，不怎么看，不那个还是唱一样的，不就我心里不那个还有，哎呀，那我唱一样不来心，你的枪片，你片你的谁独立的谁独立的奥利的。哦，你的唱咩呀？你的唱咩呀？你的？新疆人，新疆人，你的嘞，用你的路有没？搁那台湾的，有吧？有了没？不是，那几个都有，现在都那个过不了的，不用，不用，不用。新疆人，你的嘛，你用爱的嘛，爱的嘛，你得先得干，得先拿的。过得那明年是要的，过得那明年是呢要用的，过得那明年个新年新生意好过来，那也看平常的新生意好过来，阿毛阿里帮我也把生意啊，阿里也看你的嘛，那里的都标的，阿毛多阿比我出来怎么办？阿里嘛里的新疆的新疆的哈。哎，你先生啊，这个短臂的、粗腿的那个概念，哎，你心里有啥话？
ဲ့ဒီငုံနေတက်သွားတယ်ကဲဆင်းဆင်းရမကြွန့်ချင်ဘူးလဲကြွန့်ချင်ဗျာသမီးဟိုတည်တာလေးလေးမြန်မောင်းတာရဲ့ပညာကလွယ်ကြီးဟမ်ဟမ်ပါတူအချင်းအချင်းအချင်းကအချင်းပန်သွားရင်ကိုလုံးတာထုတ်ထင်ပြီးတော့လွယ်နေတယ်တကယ်တမ်းအရေးအကြောင်းကြောက်တာအရေးအကြောင်းကြောက်ဆုံးဖြတ်ချက်ကမချနိုင်ဘူးဟုတ်လားကိုယ်ဟာအကျင့်ပါနေရင်အကျင့်ပါနေလွယ်ရောစပင်းနဲ့စီမလားဆံကယ်ပဲစီမလားကားပဲမောင်းမလားလင်းညာနဲ့မောင်းမလားထမင်းဟုတ်ပဲလင်းမလားဘသူပဲဖြစ်ဖြစ်ကိုယ်အလေးအကျင့်နဲ့ကိုတော့ဖုံးနေတာပဲသူ့ဟာသူဖုံးနေတာပဲလင်းညာမောင်းရုံမဟုတ်တကယ်အရေးကြောင်းကြုံပြီးမဆုံးရတဲ့ဒုက္ခထမင်းဟုတ်တကယ်တည်ပြီးထမင်းဟုတ်တည်တော့ကဲ့ငဲ့ပဲဆိုရင်ငဲ့နေတဲ့ရောလည်းမိစုံကြီးအရှိပြီးမိဖို့လည်းကြာပြီးမိနောက်တော့ဗာနဲ့တော့ကြာအမေဖြစ်နေတော့ကသူညာချက်နေတဲ့ဂျီတော့ကလည်းမိစုံကြီးလောက်လဲဆိုတာမပါတော့ဘူးကဲလည်းမိစုံကြီးလောက်လို့တော့ဟမ်လက်လက်ပြီးတော့ညင်းလို့ရတယ်ဘယ်လိုတော့အဲ့ဒီကလေးလည်းမိစုံကြီးလောက်လာလို့မကြုံဘူးတို့တော့ဘာလို့ပြေတော့ဆိုကြုံဘူးလေတော့ကအိမ်မှာအကူကြီးပြီမဲ့အမကြီးတို့ပဲတမိအချက်မောင်နှမနေပြီပြီကြီးလာအဲ့ဒီလည်းသူရိုက်ရအောင်တဘုံနဲ့ရိုက်တာတော်တော်ရှိနေတယ်မိတောင်းလို့ဆိုရိုက်တာပေါ့ရိုက်နေပြီဒီနဲ့တော်လေးဖြစ်တော့တော့တော့လေးတော်တော်ရှိတာဆိုရိုက်ပြီးရိုက်နေငင်းအောင်ရိုက်တာလေငင်းကလားငင်းပါဗျာငင်းတော့ဘာလို့ပြလိုက်ဒီလိုတော်တော်ရှိတာတော့လည်းပြလိုက်တော့အမိုက်ကိုမကွာကြလို့ခါတော့ဒီကဘောကဟောတယ်ဒီချာစံကကိုအကျင့်ပါအောင်လုပ်နေတာကိုဖုံးမထင်တဲ့တရားဟုတ်လားကိုအကျင့်ပါအောင်လုပ်ထားတာကိုဖုံးမထင်တဲ့တရားတရားဆိုတာအကျင့်တစ်ခုတည်းနဲ့မပြီးအတိအရေးကြီးပါသည်ညီတော်ဒုဘာစုလုံးမသိကြည့်ပြီးမယ်မသိကြည့်ဘူးပြိဿံရှိလောက်ပြန်နားအောင်ဘောသူတော်ကောင်းလို့ကိုလုပ်နေတာအကျင့်ပါရင်နဲ့ဖုံးပြီးမထင်နဲ့တကယ်အရေးအကြောင်းကြတော့အတိနားလည်မှုမရှိရင်ဒုက္ခရောက်ကုန်ပြီတချို့တချို့ထင်ရတာကျင့်တာကိုတရားလို့ထင်တာကျင့်ကျင့်စိတ်တော်ကျင့်အတိမပါရင်ဟုတ်ကဲ့ပါကျင့်ကျင့်စိတ်တော်ကျင့်အတိမပါရင်မရပါဘူးခင်ကိုအကျင့်နဲ့ကိုတော့ကိုအထုရတာမလွယ်ဘူးလားမလွယ်ပါဘူးခင်တဏှာကြီးထိုင်ရတာရဲ့ငါးတာကြီးထိုင်ရတာရဲ့ဘယ်ဟာလွယ်သည်အကိုမပြောနဲ့ထမင်းကိုနဲ့ပြင်ပြောင်းတော့ကိုကြည့်နေရအချင်းပါရကျွမ်းကျင်ရပါတော့တာပဲအဲ့ဒါနဲ့လမ်းလမ်းတရားဆိုင်နေပို့ပေါ်တယ်လို့လည်းမလို့အရေးကြီးပါလေလူမိုးရင်မဟုတ်ဘူးဆိုဘုရားမြတ်ကတရားမြတ်ကသံဃာမြတ်ကကြည့်ပြောပါသဘောပေါက်လားကိုလုံးနေကြအလုံးကိုလုံးနိုင်တာကိုတရားလို့မထင်နဲ့ဟိုသူတော်ကောင်းလို့တနည်းဆုံးပြီးအောင်လို့ဘယ်နဲ့လုပ်လဲထမင်းဟုတ်တယ်လို့မှထမင်းဟုတ်တယ်လားတယ်လို့မှဒါမှမပါဘူးအမိရတယ်မမီလည်းဒီစုံကြီးမီးတဲ့ခြာတော့ကလောင်းနေလို့တော့မသိဘူးသဘောပေါက်လားအဲ့ဒီအချိန်မှာဘာအရေးကြီးလားအရေးကြီးပါတော့ဒါကလည်းခေါင်းအရေးကြီးတယ်အခုဆင်းရောင်ကြီးဆင်းရောင်ကြီးဘာလုပ်နေပြီဘာလုပ်မှနေပြီအဲ့ဒီဆင်းရောင်ကြီးသူ့အလိုလိုတက်လာစင်ကြီးကိုဝိုင်းပြီးကြိတ်ကုတ်နေတယ်ကတော့လို့ရမှာလားမရပါဘူးခင်ဗျာအဲ့ဒီစင်ကြောင်ကြီးအဲ့ဒီစင်ကြောင်ကြီးပြုံးစုံတက်သွားတယ်ဘလို့လုံးလိုက်တယ်အဲ့ဒီဒီပေးမှလည်းအဲ့ဒီကတရားပေါ်ပြီးကနေမှပေးရတော့တယ်ခုပေးရတယ်ပေးပါဗျာခုပေးပါဗျာအဲ့တော့အဲ့ဒီစင်စရာတော်တော်တော်လားအဲ့ဒီစင်စရာကမချွန်တည်လေဝိုင်းတော့လာတော့ပြီဆိုဒီစင်ကြောင်ကြီးကိုလူတရားမှလေလူတို့ထောင်မှလေကျိုးနဲ့စုပ်ပြီးအောက်ကဘိုးဘိုးဒီထိုးနဲ့ဆင်ပိုက်အောင်ဒဏ်ရာရဖို့သူလူပုံတွေသဘောချတယ်အသက်အရွယ်ကြီးလာတဲ့စင်ကြောင်ကြီးကငယ်တုန်းကစစ်မတိုက်ခဲ့တဲ့တိုက်ဝယ်နိုင်မနိုင်လည်းနိုင်အဲ့ဒီစင်ဆရာကရှင်မင်းကောသလမင်းကြီးကလည်းခိုင်းလိုက်တော့သူဘာလုပ်လဲဆိုရင်ကိုရေကန်ကြီးမှရဲ့အိမ်ကြီးမှဆင်းကြီးနေကြတွေ့လား
ုံနဲ့ပုံပေါ်လာဟုတ်ပါရဲ့ဗျာအဲ့ဒီဆင်းကြီးမျက်နှာချင်းဆိုင်နေတဲ့နေရာပဲကုန်းကလာကုန်းပေါ်ကနေဘာလို့လိုက်လို့ဆိုတော့စိတ်အင်္ဂါကြီးကျပါလေဆင်းတယ်ဟုတ်တော့ဗျာဒီကနေ့ရှိတဲ့ဒီမှာဆင်းကန်းလေးတွေဆင်းဥတီထားတဲ့ဘက်မှာပါကြည့်ဆင်းရပါပြောပြောရှင်ရှင်နေပြီဆိုတော့ရုံးလို့တော့မရရင်လည်းအမကိုကတော့လှည့်လို့မရအောင်လည်းရပါပါပါရေဘက်လှည့်ပါလားကုန်းဘက်လှည့်ပါလားကုန်းဘက်လှည့်ပါပါဗျာကုန်းဘက်လှည့်ထားတဲ့အခါမှာကနာဆင်းတတ်ပြီဆင်းတတ်ပြီဆင်းတတ်ပြီဘာကြီးပြလဲဆင်းတတ်ပြီပါဗျာစာရတော့ rest ပေါ်ကနေဆင်းတတ်ဆင်းတတ်ပြီပြီးတော့စစ်စီကြီးတွေစစ်တက်ကြုံမဲ့စီကြီးတွေပြီးတာစစ်တက်ကြုံမဲ့စီကြီးတွေဒီနဲ့ဒီလိုက်တော့အဲ့ဒီမှာစစ်သွေးစစ်မှန်တွေကြွပြီးတော့သူ့ရှိတဲ့အားနဲ့ဗာပြလိုက်တာဟုတ်ပါရဲ့ပါဗျာရုပ်ပြလိုက်တာတော့ပါဟုတ်ပါရဲ့ဗာဆွားပြီလေစစ်ဆွားပါဗျာဗာဆွားပြီစစ်ဆွားပါဗျာခဏဒီလူတွေကိုဗာတရားဟောပေးရအောင်စစ်ဆွားပါဗျာဘာမစစ်ဆွားလဲဒီမှာဟောပေးမှာတို့လုံးနဲ့ဘာလို့စစ်ဆွားသူကသူထိုင်နေကြထိုင်မှတ်နေကြမှတ်ဘယ်သူမှစစ်ဆွားအမလီကောက်ကမချင်တာမချူချင်တာရှူထိုင်ခြင်းထိုင်ဘာမှမဟုတ်ဘွားကိုလေဘာလို့မစိတ်မစွာဒီလိုရဲ့နုံတဲ့နေ့တွေလို့လားမနေ့တရားပြောက်ပေါ်တော့ဆန္ဒတော်ကလေးတွေပြောင်းတာလေတော်ကလေးဆိုတာနေလာဘူးသူကဆင်းရုံကြီးကဘုံဆိုရုပ်ထွက်နိုင်အောင်စိတ်အားဆိုတာဒီဆင်းဟာဒီဆင်းတဲ့ကြီးဟာသူ့အဖွဲ့ဆင်တက်လားရန်သူဆင်တက်လားဒါစဉ်းစားရမယ်နော်သူ့အဖွဲ့ဆင်တက်လားရန်သူဆင်တက်သူ့အဖွဲ့ဆင်တက်ဆိုရင်ငယ်တုန်းကသူ့အဖွဲ့ဆင်တက်ကြီးစစ်စီကြီးပြီးပြီဆိုသူရှိတုန်းကထွက်နေတာသူ့အိုလို့အနာပေးထားပြီသူ့အိုလို့ပါဖြစ်တယ်အနာပေးထားတယ်အနာပေးထားရင်ဗာဆင်တက်လည်းဖြစ်ရန်သူဆင်တက်ရန်သူရဲ့ဆင်တွေကိုခေါ်ပြီးတော့ပြသလားစံတယ်မှာပါမယ်ဒီလူတွေနဲ့သဘောတူသွားရင်ဒီစင်တန်းဟာကိုစစ်စင်တန်းလားသူများစင်တန်းကိုစင်တန်းကိုသူများစင်တန်းပြောင်းလို့ပါပြီဟုတ်လားကိုစင်တန်းကိုဟုတ်အဲ့ဒါကြတော့ဒီမှာမျက်စိနဲ့မြင်မှမြင်မှမမြင်အောင်မန္တရတောသားလေးကိုမျိုးသားလေးဆိုတော့ပြီးတဲ့ဘုံမှာတိတိမသိတော့မသိတဲ့ကြောင့်ဦးနာဝနဲ့တော့တို့ကတော့ငယ်တုန်းကလေတို့ဦးလေးတို့ချက်ခွတ်တာချက်တိုက်တာဝါဒနာပါတာကြည့်တော့ဦးလေးတို့တော့ချက်ရင်းကိုနှကောင်းချက်ရင်းကိုနှကောင်းအမလေးဒီမှာလုံတိတိကချွန်နေတာလေအစာကြီးတာတော့ခွက်ကလေးနဲ့အဝတ်ကလေးနဲ့စီးပြီးတော့အဲ့ဒီဘုံကဆန်လုံးလေးဆန်စီလေးတွေချတာလားလုံတိနာမှာဆိုလို့တိုက်ချက်ကနှကောင်းလေနှကောင်းပါဗျာနှကောင်းနှကောင်းတိုက်ချက်နှကောင်းသူများလည်းသွားတိုက်မဆန်စီတိုက်ကြတာကိုမလေးမတော်တာရှိတော့တော့ဟာရှိလေးလားဒီလက်ချက်သမားတွေပါလေလေလက်ကိုထိုးလိုက်ပါလေတက်လာအဲ့သူများစီသွားတိုက်တော့မယ်ဆိုတော့သူများမတိုက်ခင်ကို့မှာတိုက်တာခိုက်တာခွတ်တာကိုသင်ရသေးလားဘလို့သင်နေအောင်လေကြက်ညီကို၎င်းခုတ်ခိုင်းနေညီကို၎င်းဒီတိုင်းခွတ်တာဒီတိုင်းခွတ်တာခုတ်အောင်ဘလို့လုပ်လဲအဲ့တော့ပြန်အောင်လုပ်ရအောင်ဘာလို့ဒီအချက်နဲ့မိစ္ဆာတာချက်တော့မဟုတ်ဘူး။ဘုတ်တရားနာပရိသတ်ပေါင်းသူတော်ပေါင်းတို့ချက်နဲ့ကောင်အိုးမဲခွတ်လိုက်ရင်သူ့ကိုလည်းကိုမမတ်မီကိုကိုလည်းသူ့မမတ်မီတကယ်ပြောတော့အမှန်တိုင်းမသိတော့ပါဘူး။ညီတို့လည်းညီတို့မသိတော့အကိုကိုလည်းအကိုလို့မသိတော့ဟုတ်ပါဘူး။အိုးမဲတုတ်လိုက်တာနဲ့ဒစိမ့်ချင်ပါလို့ခွတ်တော့အခုလည်းပဲကြည်စမ်းပါဦးဆင်ယောင်ကြီးတွေဆင်ယောင်ကြီးတွေစစ်ချီလာပြီးသူ့ရဲ့တငယ်ချင်းအပေါင်းအဖော်သူ့တပည့်သူ့နောက်လိုက်ဆင်ဒီမန်းသူသိနေပြီပုံမှန်ဆိုရင်အဲ့ဒါကိုဘာလို့လိုက်တာလဲအိုးမဲအာကျဲအိုးမဲတို့တော့ဆင်ယောင်အိုးမဲတို့ကလည်းခါလာရုပ်ကျဲတယ်လို့ပြောမှလားအိုးမဲတို့တွေကလည်းဆင်ယောင်ဘယ်လိုလဲဆင်ယောင်ဘယ်လိုလဲရုပ်ကျဲတယ်ငါတို့ဒီပြင်စစ်တက်ကြီးကဒီပြင်စစ်တက်ကြီးကငါတို့တိုက်မှာပေါ်မလားဆိုတော့ဘာလို့လဲ။ဘာအားနဲ့ရုံးတာ။ဘာ
气的安慰。
都不高兴了，都不高兴了，高了，都不高了，没有，没有，没有，见面请高了，我也难得成了，哎，他们都讲了，别讲七个人的话，对你家没得钱的人了，阿皮哥哥，皮，阿皮呢？他们呢？都弄得不容易的喏，阿哥，阿皮表妹都当回皮的是，阿皮最强势。阿皮呢？他们呢？那水牛的烟，阿皮呢？他们呢？那水牛的烟，阿皮呢？他们呢？มันเยอะรู้ตัวมีเนี่ยไอ้รู้มันเยอะอภิโนมอภิโนจีเซซันโนอภิเนตมีเนี่ยครับสุดยอดยิ่งไอ้นั่นแหละก็น่าจะต้องไปคู่ไปเลยพอมุ่งเหี้ยน่ารู้ตัวมีเนี่ยเดี๋ยวนี้เราเรียนมาตุ้มย่างหูมายุ่งเนี่ยสิ่งสิ่งนี้เนี่ยยุ่งเอาไปดูแล้วว่าเนี่ยจะขาดลีจ้าเราบ้ายังไม่รู้กูว่าอากูต้องมาพิจิตรีแม่กูว่าห้องเดียวมาด้วยจิตรีแม่ตัวหาตัวกูด้วยกี่นะโอ้สินะลุงยูเอ้ยเราจะ follow ยังทำไมลุงจีนี่แกสวยเนาะลุงจีนี่ยังไม่ได้วิบัติหน้ายงนำวานยังได้พร้อมเลยที่ไหนสมมาพิจิตรุงไงได้ปาร์ตอะไรบ่อาชีพเนี่ยเดี๋ยวพี่โดนลุงไหนผมมายงนะจะเอามาโดนเล่าแบบนี้ไปยังตัวมายงจีนี่นั่นจะเอามายงยงจีนี่นั่นจะเอาสุดยอดเนี่ยจะได้ดูโบยูฮะสุดยอดเนี่ยจะได้ดูโบยูอะพี่เล่าผมดูโบยูเลยอะพี่ยังดูโบยูนะโอ้ก็ไม่พงมงพี่อะน่ารู้ตั้งยี่รู้ดีไปเวรีมาเงียร่าสิจีดีใจเอาตุ้งยาผมมายุ่งได้ด่าสิบาทเงียก็เนี่ยตัวเนี่ยมาก้าวชินได้ดีมาก้าวเลยตัวเนี่ยก้าวเนี่ยชินได้ดีประตูผมมาอยู่มาผมเงียมายองมองเจ้าของบ้านเดิมเลยน้องนั่นคือมโหดเดียวอาบุตรพี่แม่กูก็มาเส้นซานจีทำไมตัวฮารุเส้นซานเด็กอ่ะเอ็งอ่ะอาบุตรมาพี่ออกมาดูแล้วว่ามันเล็กยังกูมาดูแค่ไหนกูอาบุตรพี่เด็กอ่ะเส้นเด็กอ่ะฮู้ล่ะน้องเด็กขาจ้าดอกจะพี่ดอกมีจัดมาเลยพี่อ่ะเอ็งมีจัดแล้วมันไม่ออกมาในเด็กคนเด็กน้องคุณจ้าดอกสิเงียบได้มาเลยพี่อ่ะสิ่งที่มันยึดได้ยึดได้เนี่ยเมื่อน้องมาตีนะตีน้องเมื่อน้องสิ่งยึดได้แล้วมันตีมันยึดได้เลยมันตีกูอากูอายุเดียวหรือสักเดียวสักหน้าสักชาวสักคนนั่นแหละแต่จีบเด็กกูวิโรอ๋อของเอ็งสิ่งยึดได้มันยึดออกมาดูแล้วว่ามันเนี่ยแต่วิโรน้องยี่อีกอ่ะเก๋ฮารีตุวิโรสักชาวนี่สิ่งที่มาบ้าวละมีบ้านเนี่ยแต่ตอนนั้นมีมันละมันนี่เป็นงงจังหวะก็ได้ไอ้เขาแก่แล้วเนี่ยนี่มันเนี่ยแต่ละคนเนี่ยมันเด่นในอะคือประตูเนี่ยมันหลงมาตีเนี่ยเส้นเชื่อมีมาเลยเนี่ยอะคงแบบนี้นี่ได้เนี่ยสมแท้เนี่ยเดี๋ยวข้าย่อยแค่ถ้าเขาอยู่ในเนี่ยมึงเนี่ยที่นี่ก็เป็นตลกนี่บุหรี่มันไม่ผิดหรอกโอ้เดียนั่นเลยปริศนาบางตัวเราหนุ่มยันเส้นละว่ามีมิสกันนี้กูยันชีวิตสั้นมาบาปชีวิตแต่เรื่องไม่ยิ่งประตูมันมีอยู่เนี่ยโน่นเนี่ยมันเนี่ยดีประตูกูมันมีอยู่เนี่ยโน่นเนี่ยมันเนี่ยดีอัลกันไม่ยิ่งกูอักขุดเลยสั้นสั้นแต่ตายเลยโน่นเนี่ยมันสิ่งนี้ครับอัลลาห์นี่อัลกุดุสเซนาเนี่ยโนเนมันเนดีอัลลาห์นี่บามาโกมัมมันมีออมเมเนโนเนมันเนดีอัลลาห์นี่โมสิ่งเนี่ยโนเนมันเนดีเนดีบาบิพยานองยีโกมาอีเรญโนเนมันเนดีเนดีบาบิยาตะบี้โดโดเปโนงะติบลูดอกออมบลูยงอะมะเนพยาရှင်းရှင်းလေးဖြေလိုက်ခြင်းนี้ရှိတဲ့အားနဲ့ယုံလိုက်စမ်းပါပါလေရှင်းအားနဲ့တရားနာကြတဲ့လူငယ်လူရွယ်တွေအတွက်ဒီစကားပြောလို့သာလူကြီးတွေအတွက်စကားပြောရင်ယုံမှန်တန်တရားဝိစီကိစ္စဟုတ်တယ်မလားယ
င်ဝန်တန်တရားဒီစိတ်ကိစ္စမဟုတ်တာတွေကိုစဉ်းစားမဟုတ်တာတွေကိုပြောမဟုတ်တာတွေကိုလုပ်တဲ့ဝရိယအတွက်မိစ္ဆာဝါယမကြီးတို့တနည်းပြောမှဆိုရင်ဘာမှကောင်းတာကိုတစ်ခုကမှအကျိုးရှိတာကိုတစ်ခုကမှမမှတ်မိအောင်လုပ်တဲ့မိစ္ဆာတတိကိုမိစ္ဆာတမန်ဒီစိတ်ညစ်တဲ့မိစ္ဆာတမန်ဒီကိုနားမလည်တဲ့မိစ္ဆာဒိဋ္ဌိကိုအကုန်လုံးအဲ့ဒီနုံနေနေတာကလွတ်မြောက်အောင်တပည့်တော်ဘယ်လိုယုံလဲပြန်ဘာနဲ့ယုံမှလဲဆိုရှိတဲ့အားဖြင့်ကနဘယ်အရုပ်နုံမနေဘူးလည်းလားတရားပါဘုဒ္ဓမာကိုလုံလာတဲ့ဘာလို့ရင်အကုသို့ဖြစ်တာရဲ့မိရာရဲ့စိတ်ညစ်တာရဲ့နောင်ရစ်ကူလာတာဘယ်လိုမျိုးအာရုံပါဗျာအဲ့ဒီနုံနဲ့လွတ်အောင်လုံးတာဘယ်လိုယုံမှန်းလဲလို့မိရင်အပမဒကရတာဟောတာသစိတ်တမနုရခတာအပမဒကရတာဟောတာအပမဒတရားနဲ့ဝိညာဉ်ပြောရင်လွတ်သွားပြီသစိတ်တမနုကိုယ်စိတ်လေးကိုဆောင်းလျှောက်ရတော့ပါပြီ။ကိုယ်စိတ်ကိုဆောင်းလျှောက်တာကလောဘမဖြစ်အောင်နေတာကိုစိတ်ဆောင်းလျှောက်ခဲ့ခေါ်သည်ဒေါသမဖြစ်အောင်နေတာကိုစိတ်ဆောင်းလျှောက်ခဲ့ခေါ်သည်မောဟမဖြစ်အောင်နေတာကိုစိတ်ဆောင်းလျှောက်ခဲ့ခေါ်သည်သောတာပန်တရားကအနာဂတ်ယဟနာဖြစ်ခြင်းဘာဆောင်းလျှောက်အောင်စိတ်ဆောင်းလျှောက်ပါမှာစိတ်ဆောင်းလျှောက်ပါမှာလောဘမဖြစ်အောင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်အိုးသူတော်ကောင်းတို့ဒါနသီလသမထဝိပဿနာဝိယဝဆဘိဟလုံးသောအဖြစ်လောဘဒေါသမောဟမဖြစ်အောင်ဆောင်းလျှောက်ပေးဒါနရဲ့ဒီနရဲ့ဘာဝနာရဲ့ဘိဟလုံးရဲ့လောဘကင်းမလဲဘိဟလုံးရဲ့ဒေါသကင်းမလဲဘိဟလုံးရဲ့မောဟကင်းမလဲသိပြီချမ်းသာဉာဏ်နဲ့စဉ်းစားသူများပါဇာဖြားနဲ့လမ်းဆုံးနေတယ်ဒါနဒီနဘာဝနာဝိယဝဆပစာရဏဓမ္မဒေသနာဓမ္မတဝနာပဋိဌာနာပဋ္ဌာနမောဒနာဒိဋ္ဌိစုကမ္မကုသိုလ်ဆယ်မျိုးလုံးလို့ဘေးကုသိုလ်ဘေးလုံးတော့လောဘဒေါသမောဟလုံးမလွတ်ပြီးခဏိတကခဏိတကတဏှာလုံးတွေကဒီကမ္ဘာလို့ဝိပဿနာမှာဝိပဿနာမှာလွတ်တယ်ပြောနေကြတယ်ဘေးကုသိုလ်လုံးတော့နောမ